ดูเดียวกับพลาวเวตัวตัวตัวตุ้มยาวกูเลยมาปุ๊กขยาวตุ้มยาวปุ๊กขยาวมากูว่าจะเสียมันรู้บ่เนาะทีมวยทีมว่าก้าวมาเวสวยด้วยจอมโลกูกูไรไม่ยี่ชิ้นพี่มีอ่ะกูว่ากูไปเปลี่ยนหมดเนาะดีเซอร์ติฟิเคชั่นว่าดีเจ้าหน้ายี่ชิ้นพี่ว่ามาวิสูบิโยปีเด็ดตีนั้นสิเรามาพิจารณายี่ชิ้นมันพี่เนาะแกมาปีเจ้าคุณรอแกแกมบ่เนาะคุณดีฮาโซลูชั่นเฟรชดีอ่ะเมียมาดรัสดีเนี่ยพี่นี่จิวเวลรี่วิลเลอร์ลีย้ายนี่ไว้ครับจิวเวลรี่ไม่ยอมป้อนรอแกแกก็เนาะเงยๆก็แกแกมามวยกินเนี่ยอเมียจะรอดีจ้ําเมียนาลงงานลงไก่นี่ป้อเนาะไอ้แต่จ้ําเราอเมียเซยแอมพี่ลงอ่ะโซลูชั่นดีจ้ําเมียนาลงกูลงไก่เนี่ยแกคลี้สอได้ไอ้ไอ้ตัวไม่ใจกูอัตแตยลายคําว่าดีจ้ําเมียนาโตเกกูกูอ่ะเมียๆนุนๆเนี่ยฉิดลาเอยังแลสิทธิ์ဝင်ซาลาဖြစ်တဲ့တော့ป้อเนาะดีอัตแตยွယ်ตะคูมหาดีแคเรียร์ตะคูนี่เนี่ยแกแกลุ่ยฉินลุดีจอมเยนาบักโกဝင်လာတော့ဟုတ်အခုဟိုတော့ပညာဆိုတော့လေစုံငန်းတိုင်အောင်တည်တဲ့ထီကပြီးမှာမဟုတ်ဘူးဆိုတော့လေကိုကကိုဘာမှအမရသေးဘူးတည်ရဲဆိုတာအမေစီကအတွေ့အကြုံလေးတွေရှူတယ်ဆရာသမားတွေစီကအတွေ့အကြုံလေးတွေရှူတယ်ပြီးရင်ခုแกแกဒီပလိုမာတန်းနေဖြစ်မယ်ပေါ့အဲ့ဒါဒါပေမဲ့ဘလောက်ပဲဖြစ်ဖြစ်ပေါ့နော်ပညာဆိုတာတည်တဲ့ထီစုံငန်းတိုင်မှာမဟုတ်တဲ့အတွက်ကြောင့်မလို့แกแกဘယ်ချိန်မှဆိုကိုပညာဘာတော့မှအားရမှာမဟုတ်ဘူးလို့ဟုတ်အဲဟုတ်တယ်เมียหว่าลิตูอ่ะมวยตรงเนี่ยอ่ะปะเนาะตะแกมวยเนี่ยนี่มาตูโคกๆอินเทอร์วิวมาตูပြောพูดเลยว่าแล้วแกๆเราอ่ะอินเทอร์วิวมาติอ่ะตะเราไม่ติอ่ะตูอ่ะมาပြောပြผิดกูแกไม่เนเนี่ยตัวไอ้แกๆมวยเนี่ยมาปะเนาะตัวไอ้หลูจอกดิอะยินตรงอ่ะส่วนอุมา10คู่ตูเมียก็ป้วยซอกไปถ่ายเลยส่วน2คู่เราก็ยังว่าอ่ะမျိုး3คู่เราก็ยังว่าမျိုးปะเนาะแกๆมวยเนี่ยมาส่วน10คู่ไปถ่าย10คู่ลงยังว่าเลยปะเนาะไอ้ตรงอ่ะแกๆนะคะจาพูดเลยอินเทอร์วิวมาส่วนไอ้ด้วยตูอ่ะตู้เยตะมีปอเนาะดีจ้องเยเยนาเยตูกูราไอ้หลุหลุดเดเอไอ้หลุမျိုးဖြစ်တဲ့အတွက်ဒီจ้องเยเยนาเนี่ยสายเนี่ยดีเยนาလေးကိုပြေးပြတာပြီးရင်เยนาရေကိုซိုးမိုးရေဆိုပြီးခင်เยนาตะนิลาตะมีလို့ခင်ပေါ့เยนาရေကိုซိုးမိုးရေဆိုခင်เยนาซိုးဆိုပြီးအဲ့လိုပြေးလိုက်ဟုတ်ထင်ပါတယ်ဘာဖြစ်လို့လဲဆိုတော့လေကန်ကန်ကလေဟိုအရင်တော့ဆို DJ live တွေဟိုကိုဗစ်တုန်းကဆိုရင်လေအဲလွတ်မြစ်တဲ့အဲ့ချိန်မျိုးမှာဆိုရင်ဒီ DJ live career နဲ့ဒီဘက် jewelry live career တခြားစီဖြစ်နေရပေါ့เนาะအဲ့တို့ကြောင့်မလို့ဟို live စီရောင်းပါလားဆိုပြီးတော့သူများရတယ်အကြံပေးလာတယ်ကိုကိုရန်လည်း try ကြည့်မယ်ဆိုရောင်းတယ်ရောင်းတဲ့အချိန်မှာကေကေနှစ်ခါရောင်းမှုတယ်နှစ်ခါလုံးလုံးလို့တော်တော်များများရာနဲ့ချီရောင်းရတယ်ပေါ့နော်ဟိုအဲ့ဒါတော့မိမိပစ္စည်းတွေပဲရောင်းပြတာပေါ့နော်ဟိုသူများဆိုင်တော့မရောင်းပြရသေးဘူးအဲ့လိုမျိုးရောင်းရတာမျိုးဖြစ်တဲ့အတွက်တကယ်ကွန်ဖီဒန့်ရှိလာရဲ့ငါနဲ့ဒီကြောင့်မြင်ရနိုင်ရအယူပေးရဆိုပြီးတော့အထူးသဖြင့်ကြံထင်တာကေကန်ရောင်းရင်ရောင်းရတာများနဲ့ပလဲဆိုပို့ရောင်းရတယ်အဲကန်လားမသိဘူးပေါ့နော်တော်တော်ကန်ဆက်တယ်များနဲ့ပလဲနေရောကြံတဲ့ဟာကြီးလေးတတိတတိလေးရောထွက်တယ်ไอ้ live scene นักขาဆိုတော့နံကတော်တော်ထွက်တယ်အဲ့လိုမျိုးဆိုတော့ကိကအကျိုးပေးမယ်ထင်တယ်ဒီလက်ဝဲရဲ့နိုင်နေလीဟုတ်အော် BM ရပါတော့ကိကန်ကအစတည်းကဒီ DG live career ကိုကြာတော့အသက်အရွယ်တစ်ခုထိပဲလုပ်မှာအဲပြီးလို့ရှိရင်ရနာပြီးတခြား career တစ်ခုဖြစ်ပြောင်းလုပ်မယ်ဆိုပြီးကိကန်ဟိုးရင်မလုပ်ခင်နေစဉ်းစားထားပြီးသားဆိုတော့လေဟိုအခုဒီအသက်အရွယ်လေးရောက်ပြီးပြီးတော့ဒီမပျော်ချင်တော့တဲ့အခြေအနေမှာကြာတော့ပေါ့နော်ကိကန်ဒီ live career လည်းပြောင်းပြီဖြစ်တဲ့အတွက်ကြောင့်မလို့ကိုက business ဘက်ကိုဦးတည်တော့မယ်ဒီ DJ လေးကိုလည်းကံကံအယံဝါသနာပါပြီးတော့ကိုလုံးခဲ့တာလေးတွေဦးပေါ့နော်အဲကိုရဲ့လုံးခဲ့တုန်းကမှားတဲ့ဟာလေးအမှားလေးတွေဦးမဆက်ဆက်ကိုဘလို့လုံးလိုက်ရင်မှားမယ်တို့ဘာလို့အဲ့အမှားလေးတွေကို now next generation လေးတွေကိုမဖြစ်စေချင်တာလေးတွေရဲ့ now knowledge sharing လေးတွေလုပ်ပေးခြင်းနဲ့နောက်ပြီးတော့ဒီကံကံခုပေါ့နော်အတူတူအလုတ်တွဲလုပ်တဲ့အကိုတွေ GG senior တွေဆိုလဲသူတို့ရဲ့အရင်တော့အမှားတွေအဲသူတို့ရဲ့ကောင်းတာတွေဆိုးတာတွေအကုန်လုံးကလေးတွေဝင်ညှပြီးအဲ့လိုမျိုး next generation တခုကိုပို့ပြီးတိုးတက်အောင်ကနေဖန်တီးပေးခြင်းနဲ့ဒီ music ဟိုပေါ့နော်ဒီ environment တခုလုံးကိုဒီ DJ environment တခုလုံးကိုတိုးတက်စေခြင်းနဲ့အတွက်ကြောင့်မလို့ကံကဒီတင်းနှမ်းမှာတက်တယ်ဒါပေမဲ့qualify မိအောင်ကိုသင်ပေးတယ်ဘာဖြစ်လို့လဲဆိုတော့ဟိုသင်တန်းပြီးသွားဟိုပါပေါ့2လပြီး2လ course ကို2လ course ပြီးရင်ပြီးပြီးအဲသွားအဲ့လိုမျိုးမဟုတ်ဘဲနဲ့ဟိုပေါ့နော်အဓိကစေတနာထားပြီးတော့သူတို့အချိန်ပေးရတယ်ငွေပေးရတယ်အဲ့ဒီပုံမှာဟိုအဲ့ဟာနဲ့တန်ရာတန်ကြီးပေါ့နော်အဲ့ထက်ပို့ရင်လည်းပို့မယ်ဒါကိုယူတတ်တဲ့ចောင်းသားယူတတ်တဲ့ပုံမှာပဲမူတည်တဲ့အတွက်အဲ့အဲ့လိုမျိုးတော့ကငန်ရအောင်လုပ်ပေးရမရရအောင်ဆွဲခေါ်ရပေါ့ဟုတ်အဲ့လိုမျိုးလေးလုပ်ပေးဖြစ်တယ်ဟုတ်အော်ကဲကဲကဘယ်လိုလုပ်ထားရလဲဆိုလို့ရှိရင်အခုပေါ့နော်ဒီ qualify မမီရင်လဲ exam ကိုပေးမဖြစ်ဘူးအခုအမှန်တိုင်းပြောရရင်ဒီ course နဲ့တွက်မယ်ဆိုရင်2လအပြည့်2လအပြည့်ဒီမှာမှ तू ကနေတိုင်းကဲကဲတို့သင်တဲ့အရှိနေရဆိုအဲ့နေတိုင်းမှာ class တစ်ခုကို2ယောက်2ယောက်2ယောက်နေဆို
ตัวไอ้ตะคอสตะคุตะคุปีไดงาลิเอ่อ4ล่ะ5ล่ะเราอ่ะอันตรายไปถั่วดิเนี่ยจ้องตาดิรอบายเนี่ยจ้องตาดิรอดิไอ้ซ้ําไม่ลาနိုင်จ้าอูปะเนาะเอ่อไอ้หลูมิวถั่วดิเฉยมาลิโหดี2ล่ะอ่ะปีตัวไอ้ตะชู่จ้ะรอเต็นแน่เป็ดเยอะดีเลยชื่อเยกูโกไรตึกใส่ม่วนซาอูโหตูมะเนี่ยโลเวอร์ไม่ไล่နိုင်บูဆိုလို့ရှင်แกแกเป้ไม่ผิดอูဘယ်လိုလဲဆိုတော့အဲဒီဥစ္စာကြီးကိုပေးဖြည့်ပြီးရော့ဆိုဆာတီဖီကိတ်ပေးလိုက်ရင်သူတို့ပါသူကော်ဖီနဲ့တော့ရှိတယ်ဒါပေမဲ့ quality မမီရဲ့အခါကြရင်ပေါ့နော်ဒီအောက်အာနားထောင်နေပြိတက်တွေရှိရအဲ့ပြိတက်တွေကပေါ့နော်ဟို judge လောက်တာကြီးသူတို့ခံရမယ်ပေါ့နော်မျိုးစုံအဲ့တော့ကင်ကန်းကပေါ့နော်အစထွက်တာထွက်တဲ့ကကိုယ့်ရဲ့ဒီတင်နဲ့ခလေးအကုန်လုံးအဲ့လိုအမားပေါ့နော်အမားဆိုတာမျိုးနဲတစ်ထက်နဲရပြုတ်လို့ပေးနေတာဖြစ်တဲ့အတွက်ကဲကဲဒီ qualify မမြင်နဲ့ exam ပေးမဖြစ်သလို certificate လည်းမပေးဘူးဘာဖြစ်လို့လဲဆိုတော့ exam ဖြစ်ရဲ့နေမှာ certificate အကုန်လုံးကိုပေးတယ်အဲ့တော့ကြောင့်မလို့အစအလေးကဒီ exam မဖြစ်ခင်တည်းကနံပါတ်စရင်းမှာအဲဒီ qualify မမြင်တဲ့ဆက်တင်ဒီမှာပဲဆက်တင် fix အပူပေးစရာမလိုဘူးအမားတို့ဆက်တင်ပေးမယ်အဲပြီးရင်ဒါမဲ့အဲအဲ့လိုဒီတင်နန်းစင်ပွဲမှာအဲအရန်လွဲနေရဆိုရင်လည်းနောက်တစ်ခေါက်ထပ်ဖြည့်ခိုင်းမှာဒီ certificate ပေးပြီးတော့ဒီ certificate ဆိုတာဒီចောင်းသားရဲ့အရေးချင်းပြည့်ဝပါပြီဆိုပြီးတော့ပေးတဲ့တင်နန်းစင်လက်မှတ်ဖြစ်တဲ့အတွက်အရေးချင်းမပြည့်ရင်တော့ခင်ဗျမပေးချင်ဘူးဟုတ်အဲခုနလိုမျိုးအဲဒီသူတို့ရဲ့ဒီအလုပ်ဝင်ပြီဆိုတော့အချိန်ကြာရင်ဘယ်လိုဆုံးမထားလဲဆိုလို့ရှင်ဒီဖောက်အရန်မဖြည့်ရဘူးပေါ့နော်လူတယောက်ကဘလောက်ပဲတော်သွားတော်သွားသူများကိုလည်းမပုတ်ခတ်ရဘူးသူများကပုတ်ခတ်ပြီးမှကိုကတက်စရာမလိုဘူးပေါ့နော်ကိုကိုရိုင်းအရေးချင်းပြည့်တယ်ဆိုရင်ဒါထင်မော်ရင်စင်မောကောက်မှာပဲဆိုရဲအတွက်ကြောင့်မဟုတ်လို့ကိုကိုရိုင်းမဲ့အရေးချင်းပြည့်မြင်အောင်ခုပါကိုပဲပြန်ပေါ့နော်အဲ့အဲ့လို multiple buying လေးကိုကနေအထူးသဖြင့်ပို့ပြောတယ်ဟိုဘာဖြစ်လို့လဲဆိုတော့လေဒီ industry ကစစ်စစ်လုံးလုံးနဲ့တက်ရင်ပို့ပြီးတော့ဟိုအောင်မြင်နေပေါ့နော်ကိုကတော်နေပါပြီဆိုပြီးတော့ဘိုးကမှလေးဟိုပညာကြီးပြီးပြည့်စုံပြီးတော်နေတက်နေရလို့မရှိဘူးသူ့ထက်တော်တဲ့ဟာကြီးလည်းအများကြီးဆိုတာပေါ်လာမှာပဲဖြစ်တဲ့အတွက်ကိုပေါ့နော်မာမာနာကြီးမထားဘဲနဲ့ကိုစူးစမ်းနေရင်ဒါတသက်လုံးကကို့အတွက်ကြားဖို့ဆိုတာမရှိဘူးပေါ့ကကန်အဲ့လိုပဲမြင်နေအဲ့လိုလဲဆုံးမဖြစ်တယ်အဲအလောက်ကန်နဲ့ပတ်သက်ပြီးဆိုအခုကကန်ပေါ့နော်အဲကန်ကောင်းတာတခုကကကန်ရဲ့ဒီပဝင်းကျင်ရလူတော်တော်များများကအခု business လုပ်တဲ့အခြေအနေဖြစ်လာပြီဆိုတော့သူက business တွေလုပ်တဲ့နေရာမှာဘားတွေ club တွေဖွင့်ကြရဲအရင်ကလည်းဘားတွေ club တွေဖွင့်နေလူတွေနဲ့ကကန်ဒီနေဘက်မှာနေရာလည်းတော်တော်ကြာပြီဆိုတော့အတိနေရပေါ့နော်တိနေရောတခုခုလိုရင်အာကန်ဒီဟိုဟာပေါ့အမကိုဖြစ်စေအကိုကိုဖြစ်စေအဲဒီကိုနဲ့သူတို့ကြိုက်တဲ့အကြိုက်ကလေးကိုပြပြပေးရပေါ့မာဗီနာကြိုက်တဲ့လူဗီနာအီဒီယန်ကြိုက်တဲ့လူအီဒီယန်အဲ့လိုမျိုးလေးအကိုဟိုဟာပေါ့နော်လိုချင်တဲ့ဒီ resident DJ အတွက်ဒါမှမဟုတ်ပတ်တိုင်း DJ အတွက်လိုချင်တဲ့ဆိုတော့ဖုန်းဆက်ကြရဲဆက်တော့ကဲကဲမှာ connection နေရှိပြီဒါပြီးတော့ကဲကဲအခုအလုပ်တွဲလုပ်နေတဲ့ senior အကိုကြီးအဲ6ယောက်လုံးမှလည်းသူတို့ကဒါတချို့ဆို15နှစ်20အဲ့လိုမျိုးexperience တွေရှိပြီးသားလူတွေဖြစ်တဲ့အတွက်ပေါ့နော်ဟိုသူတို့မှလည်း network တစ်ခုရှိပြီးသားအဲသူတို့ဆီကနေပဲလိုတယ်ပဲဖြစ်ဖြစ်ကငန်းဆီကလိုတယ်ပဲဖြစ်အဲ့လိုဆိုတော့ကလေးရအလုပ်တွေတောက်လျှောက်ရကြတယ်ပေါ့ဟုတ်ကငန်းတို့ကလည်းဒီ qualify မိမှာပဲအလုပ်တွေကိုလည်းတွင်းပြရဆိုတော့လေဟိုဘက်နှစ်ဦးနှစ်ဖက်အဆင်ပြေသွားပါပေါ့ဟုတ်ဟုတ်ဟာ BME BME နဲ့ပတ်သက်ပြီးဆိုကငန်းကတော့အဓိကကကဲ့ရဲ့ BME ရဲ့ရည်ရွယ်ချက်ကပေါ့နော်ဟိုဒီတကယ်အရေးချင်းပြည့်မီရဲ့ဟိုចောင်းသားလေးတွေ BME ကနေထွက်စီခြင်းနဲ့အာဒီနားထောင်ရတဲ့ပရိသတ်တွေကိုလည်းတကယ်အရေးချင်းပြည့်မီရဲ့အဲဒီ performance တွေနဲ့အတူတူနားထောင်စေခြင်းနဲ့ဖြစ်တဲ့အတွက်ကကန်းတော့တတ်နိုင်သလောက်ပေါ့နော်ဟိုသူတို့ယူနိုင်သလောက်စူးစမ်းပြီးတော့ရအောင်ကိုအဲဆွဲခေါ်ပြီးတော့ပေါ့နော်ဟိုတက်တည်တက်တည်တက်တည်တက်သွားအောင်အဲစူးစမ်းပေးပါမယ်လို့ကကန်းအမခက်ပါတယ်ဟုတ်